ဟယ်လိုမဲမင်္ဂလာပါခင်ဗျာညီမဒီဝီယူကျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်အကယ်ဒမီကိုယ်စားအာရုံဦးအားအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ 투준수미야라칸야유비나이마예아카데미세미타쿠조아오비부리사즈와페이자바레키냐 2020年အတွက်အကောင်းဆုံးရုပ်ရှင်ဇာတ်ကားစုကိုဘရောက်ကတဲ့ဂီတဇာတ်ကားဖြင့်ရရှိတဲ့ဖရန်ဆိုရုပ်ရှင်ထုတ်လုပ်ရေးမှလက်ခံရန်ဖြစ်ပါတယ်ရှင် ဝေးမနေခြင်းဘူးဇာတ်ကားဖြင့်ရရှိတဲ့ထရဗစ်စ်မှလက်ခံရယူရန်ဖြစ်ပါတယ်ရှင် ကောင်းဆုံးရုပ်ရှင်ဇာတ်ကားစုများကိုချီးမြှင့်ပေးပါတော့အကယ်ဒမီပကြီးစိုးမိုးအောင်အထူးဝင်ကျေးဇူးတင်ရှိပါတယ်ရှင်အခုဆက်လက်ပြီး2020ပြည့်နှစ်အတွက်အကောင်းဆုံးရုပ်ရှင်ဇာတ်ကားစုရှင်ကကျေးဇူးတင်စကားပြောကြားပေးရန်ဖြစ်ပါတယ်ရှင်မင်္ဂလာညနေခင်းပါခင်ဗျာကြောက်လာတဲ့ everything ထောက်ကားတဲ့ဂီတရုပ်ရှင်ကနေပြီးတော့အကောင်းဆုံးဇာတ်ကားစုရရှိခဲ့တဲ့အတွက်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဇာတ်ကားမဟာပါဝင်တဲ့ဇလန်းဆရာဇညွန်ဆရာကျွန်တော်တို့ရဲ့ဒရိုက်တာကြီးပြီးတော့ပါဝင်တဲ့တရုပ်ဆောင်များဆက်ဖွဲ့သားများပါဝင်တဲ့အတက်ပညာရှင်အနုပညာရှင်တွေဂီတဆရာတွေ တချင်းဆရာတွေအဆိုတော်တွေအကုန်လုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဇက်ကားစပြီးတော့ရိုက်တဲ့ချိန်ကနေပြသတဲ့အထိအဖက်ဖက်ကနေကူညီပေးခဲ့ကြတဲ့ကျေးဇူးရှင်များအားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဇက်ကားကိုယုံတင်ပြသပေးခဲ့ကြတဲ့ရုပ်ရှင်ယုံများကိုလည်းကျေးဇူးတင်ပါတယ်စာနယ်ဇင်းဆရာဆရာမတွေကိုလည်းကျေးဇူးတင်ပါတယ်အထူးသဖြင့်ကျွန်တော်တို့
Jangge ma solo name tiao chen ma pyo lo da o le na le khwin lo pay ba khmyar Jesus tin ma de. Okay ba selat pi lo 2022 khu ni twa a kaung song yau shin zakan su shin ga Jesus tin zakan pyo cha pi yin phit par de shin. A long mingla ba khmyar. Jano di su yi lo lak khan ya shi ye twa a time di wan da mi ba de. Jano ane ne Jesus tin thai du a long ko Jesus tin ma de khmyar. Jano kong ni ane ne Now, Sala Biro, Yoshin Sagagong, Sala Yai Gubi, Josa Dom and Belu Jaluba, Alone Jesu Demar. Sign, sign, can't like about it.
ကျွန်တော်ရုပ်ရှင်ထုတ်လုပ်ရေးကရိုက်ကူးထုတ်လုပ်တယ်။ဘရောက်ကတဲ့ဂီတရုပ်ရှင်စကားမှာဆိုင်းဆိုင်ခဲလိုက်ရဖြစ်အောင်မြင်နေတဲ့ပေါ့ရက်ဆိုတော့တယောက်ဖြစ်တယုတ်ဆောင်သွားခဲ့ပါတယ်။ဆိုင်းဆိုင်ခဲလိုက်ဟာခေပေါ်တေးဂီတဆိုတော့တယောက်ဖြစ်ပေမဲ့မြန်မာဂီတကိုလည်းအထင်မသေးမြန်မာဂီတနဲ့နောက်တိုင်းတေးဂီတကိုပေါင်းဆက်လို့ပရိသတ်ကိုဖျော်ဖြေခြင်းနဲ့ရှင်ရ
ဒီနေ့ဒေါက်တိုင်းတန်စင်ဆိုတော့တယောက်ဖြစ်ပေမဲ့တာယာကြည်နူးဝဲကောင်းတဲ့ဓမ္မတီးကိုကြားလိုက်ရတဲ့အခါမှာရှင်နေတီယောက်ပြီးအဆူရှင်ကိုလိုက်ရှာမိတဲ့အထိဆွဲလန်းသွားခဲ့ရတဲ့ဇယုံနဲ့ဇက်ကိုစဖွင့်ခဲ့ရမှာဆိုင်ဆိုင်ခဲလိုက်ရဲ့ဝိစာစီရင်မှုနဲ့မူရဟာအနောက်တိုင်းတန်စင်ဆိုရှင်ဘဝနဲ့လုံးဝကွဲပြားသွားခဲ့ပါတယ်အဲဒီနောက်မှာတော့အချစ်စစ်နဲ့ အမေတကယ်မြတ်မြတ်နိုးနိုးချစ်မိတဲ့မိန်းကလေးရဲ့ဖခင်ဟာမြမသားစစ်စစ်သမားကြီးဖြစ်ပြီးအနောက်တိုင်းတန်စင်ကိုအထင်သေးနေတဲ့သူဖြစ်နေတဲ့အခါချစ်ရသူရဲ့ဖခင်နဲ့သူ့ရဲ့ကြားကပြိပခအနုပညာမာနတွေအားချင်းပြိုင်အရှုံးနိုင်မကွဲပြားခင်ချစ်သူနဲ့ဝေးရမှာကိုကြောက်မတရားတဲ့နီးနဲ့အနိုင်မယူကိုကြီးသိခါကိုဆန့်ပြုတ်လို့ယုံကြည်မှုကိုတိဆောက် အနုပညာကြိုးစားအားထုတ်မှုနဲ့လူကျင်တဲ့ပန်းနိုင်ရောက်လမ်းကိုင်းမှုဆောင်ရွက်ခဲ့တဲ့ဆိုင်းဆိုင်းခဲလိုက်ရဲ့တရုတ်ဆောင်မှုတွေဟာပြည်